င်မာလူငယ်များကောက်ဖို့ရတယ်လို့အာနေရာတွေဖြည့်ဖို့ရပြင်ဆင်ပါလိမ့်မယ်လို့အဲဒီချိန်မှာတော့အနေနဲ့အာကြောရင်ရှိပါတယ်ဒီနေ့ဒီနေရာမှာပြီးရခါကြရင်မပြန်ကြသေးဘူးလေဘိုးတစ်ခါကိုသွားကြပြီးတော့ပါအခုတော့အားတော့ကြရအောင်လို့အခုတော့ဖြစ်တော့ရဲ့ဝင်းလေးကိုပုံပါလေပုံပဲပါလေကျင်းပါရအောင်လို့အစီအစဉ်တွေလည်းအများကြီးရှိပါသေးတယ်လို့ကျွန်တော်တို့အဆိုတော်တွေလည်းအများကြီးရှိတယ်လူငယ်ရဲ့ပြဿနာတွေအိုင်မတာပေါင်းပါလေကျွန်တော်တို့နည်းနည်းလေးပပီးချောင်းကြည့်တာတော့ကအားရစံပေါင်းတယ်တော်တော်ပြင်ဆင်ထားပါလေလို့အဲ့ဒီလိုကိုအားလုံးပြန်ကြပါနဲ့ပုံဖက်မှာကျွန်တော်တို့ဝါကြရအောင်ပြီးတော့လက်ဆောင်ရဲ့ပြင်ဆင်ထားတဲ့လူသားတွေလို့ဒီတစ်ခါလက်ဆောင်ရတော့ကျွန်တော်ဟောဖို့လို့လည်းပြင်ဆင်ရတော့ပါလေဒါကြောင့်တို့ချတယ်လို့ကျွန်တော်ယူပါလေဒီနေ့အဲ့ဒီလက်ဆောင်တွေကိုကျွန်တော်တို့ရယူခြင်းနဲ့အဓိကလက်ဆောင်တွေလည်းကျွန်တော်တို့ရယူကြရအောငThank you.
ချိန်မှာ